စီကိုပိုင်လိုင်းပေါက်ကွဲမှုကြောင့်ပဲတေဆုံးသူဟာ83ဦးထိရှိလာတဲ့အခြေအနေတွေကိုတင်ဆက်ပေးချင်တာပါ။မက္ကဆီကိုနိုင်ငံကလောင်စာစီခိုးယူပေါ်တော့ဒီခိုးယူသူတွေဟုတ်ဒီဖောက်ထားခဲ့တဲ့ပိုက်လိုင်းတစ်ခုမှာဆိုရင်ဇန်နဝါရီလ18ရက်ကပေါက်ကွဲမှုဖြစ်ပွားခဲ့ပါတယ်ဒီလိုမျိုးဖြစ်စဉ်ကြောင့်ပဲတေဆုံးသူဟာ83ရှိလာပြီးတော့ဒဏ်ရာရသူဟာဆိုရင်တော့84ဦးရှိနေတယ်လို့အာဏာပိုင်တွေကထုတ်ပြန်ထားတာလည်းဖြစ်ပါရဲ့ဟုတ်ပါတယ်ဇန်နဝါရီလ18ရက်နေ့ကမက္ကဆီကိုနိုင်ငံအလဲပိုင်းကပိုက်လိုင်းတစ်ခုပေါက်ကွဲခဲ့တဲ့ဒီဖြစ်စဉ်ကြောင့်ခုနပြောခဲ့သလိုတေဆုံးသူကတော့83ဦးအထိကိုရှိလာခဲ့တာဖြစ်ပါတယ်ဟီဒယ်ဂိုပြည်နယ်လာဟူလီဘန်မြို့ကရေနံပိုက်လိုင်းအဆက်ကိုရေနံခိုးယူသူတွေကဖျက်ထားခဲ့တဲ့နေရာမှာဒီပေါက်ကွဲမှုဖြစ်ခဲ့တာပါ ပိုက်ဆက်တဲ့နေရာမှာဒါဇင်နဲ့ချီတဲ့လူတွေကကွန်တနာတွေနဲ့စောင့်နေတော့မှဒီပေါက်ကွဲမှုတွေဖြစ်ပွားခဲ့တယ်ဒါကြောင့်ပဲအသေးပြောက်ကပို့ပြီးတော့အများပြားခဲ့တာလည်းဖြစ်ပါတယ်မက္ကဆီကိုနိုင်ငံအတွက်တစ်နှစ်ကိုအမေရိကန်ဒေါ်လာတန်း3000လောက်နစ်နာစေတဲ့ရေနံခိုးယူမှုတွေဒါတွေဖြိုခွင်းမှုအတွက်ပြီးခဲ့တဲ့2018ခုနှစ်မှာတော့မက္ကဆီကိုသမ္မတအန်ဒရီမန်နျူရယ်လုစ်ပရက်စ်ကနေစတင်ခဲ့တာဖြစ်ပါတယ်ဟုတ်ပါတယ်ဒီမှာဆိုရင်လည်းဒါမက္ကဆီကိုနိုင်ငံပေါ့နော်ဒါရေနံနဲ့တဘာဝတန်းငွေပိုင်လိုင်းကိုနေဒီမှာဆိုရင်အခုလိုမျိုးဖြစ်စင်နေပေါ့နော်ဒါယာနဲ့ချီတဲ့ခိုးယူမှုဖြစ်စင်နေတဲ့မှာအခုဖြစ်ရကတော့အဆိုးဆုံးပောက်ကွဲမှုတွေကတခုလည်းဖြစ်ပါတယ်ဒီပောက်ကွဲမှုအတွက်လောင်စာစီခိုးယူတဲ့သူတွေဟာသူတို့ကိုသူတို့ပဲအပြစ်တင်ရလိမ့်မယ်လို့မက္ကဆီကိုကလူမှုကွန်ရက်ကအသုံးပြုသူတချို့ကနေလဲဒါပေါ့နော်သူတို့အနေနဲ့ဒေါသတကြီးနဲ့ပြောဆိုမှုတွေကလည်းရှိနေကြတာပါပောက်ကွဲမှုမဖြစ်ခင်မှာတော့နေရာကိုရှင်းလင်းရေးမလုပ်ခဲ့တဲ့မက္ကဆီကိုစစ်တပ်မှာဆိုရင်လဲတာဝန်ရှိရလို့ပြောကြားနေပေမဲ့တမရကတော့စစ်တပ်ကိုကာကွယ်ပြောဆိုနေတဲ့အခြေအနေမှာလည်းရှိနေတာဖြစ်ပါတယ်